တခါကြလို့ဆိုရင်မတို့မြမလူမှုပတ်ဝန်းကျင်မှာလေအဲ့ဒီစကားလေးတစ်ခွန်းရှိတတ်တယ်ပြောတတ်တယ်ဟဲ့ထက်မြက်တဲ့ main ကလေးဆိုယောက်ျားတွေကမယူရဲဘူးမချစ်ရဲဘူးရမှာမဟုတ်ဘူးဆိုတော့ဟိုလေအမကတခါလေကြလို့ရှင်ကိုကတော့နောက်ပြီးပြန်ပြောတာပေါ့နော်အမစိတ်ထဲမှာထားတဲ့ concept တစ်ခုလည်းမဝေငှပါမယ်ပြောပါမယ်ဘာလဲဆိုတော့လေမမမေမေကအရန်ထက်တာမမထက်အစတရားလောက်ထက်တယ်ဒါပေမဲ့ဖေကလေဖေကိုရိုင်းကလည်းအင်မတန်ထက်မြက်တဲ့ယောက်ျားဒါပေမဲ့မေမေကိုသူချစ်တယ်သူတို့အပေါင်းကအနှစ်48နှစ်ရှိပြီအရန်လဲသူကတံပိုးထားတယ်မေမေတော်တာကိုသူကအရန်ကုန်ယူတာသူမိမကအရန်တော်တယ်ဆိုတာကိုသူကအရန်ကုန်ယူတာငငယ်စယူတဲ့အချိန်လေးကနေအခုကြီးရအခုနေမကောင်းသူမကျမ်းမာတဲ့အချိန်မရောက်ခင်အထိပေါ့နော်သူကအခုကတော့သူကမှတ်ဉာဏ်ဆုံးရှုံးနေယောဂခံစားနေရတော့လေမိမိတယောက်ပဲသူမှတ်မိတာအခုဆိုရင်လဲဆိုသူမိမတော်တယ်เจ้าမှာသူမိမဆီယာမအလုပ်မှာဘလို့တော်တဲ့ဆီယာမဖြစ်တယ်ဆိုတော့သူတိတ်ကုန်ယူတာအဲ့တော့မိမိကအဲ့လောက်ရန်ဖြူထက်အများကြီးတော်တယ်သူချစ်တဲ့ယောက်ျားကိုရတယ်သူ့ကိုချစ်တဲ့ယောက်ျားတစ်သက်လုံးတမှုထားတဲ့ယောက်ျားကိုရတယ်အဲ့